ชิดเด่นเนาะไปดีဒီကတော့ကျွန်တော်ပြောပြချင်တာကတော့ကျွန်တော်ကတော့ဒါကတော့အကူရောကတော့အနုပညာရှင်အစစ်မှန်တယ်ဘာလို့သူကတော့အနုပညာတကယ်လုပ်တာဟုတ်ကျွန်တော်တို့ကတော့အနုပညာလုပ်ဖို့ကျွန်တော်တို့ဆက်ဖြစ်တာဆက်ဒီဘဝနေပြီးတော့အနုပညာလိုင်းကိုကျွန်တော်တို့ကဝါသနာပါပြီးတော့ခုံကူးဖို့ကြိုးစားတာပေါ့နော်ကျွန်တော်ကဘာလို့လဲဆိုတော့ဒီမြန်မာနိုင်ငံရဲ့လူတွေကတော့သူတို့ရဲ့စိတ်ကပေါ့နော်ဘယ်လိုပြောမလဲဟိုတစ်ခုခုဆိုရင်ဝေဖန်ပိုင်းချားတာပေါ့နော်မြန်မာနိုင်ငံရဲ့လူတွေကအယံတော်တယ်ဒါမြန်မာနိုင်ငံကတော့တအားတော်ပါပေါ့နော်ပြီးရင်သူများကအပြစ်ပြောရတယ်အယံတော်ဘာလို့ကျွန်တော်လည်းသူများဝေသူများကကျွန်တော်ဝုန်းတဲ့လူဆိုတော့ကျွန်တော်လည်းကိုကူကူတည်ရတော့ကျွန်တော်တို့ကတအားတော်မြန်မာနိုင်ငံကတော့တအားတော်ကြာညံထမြက်ကြတယ်တအားတော်တယ်ဒါပေမဲ့မြန်မာနိုင်ငံလူတွေကအနုပညာရှင်တွေလည်းလိုပဲသူတို့တွေကအားပေးရအားပေးရမနောက်လူပေါ်ရဆိုတော့သူကနောက်လူရှိကိုသွားတယ်အဲဘယ်ဟောဟိုတယ်ကကောင်းတယ်ဆိုဟိုတယ်ရှိကိုသွားကြတယ်ပြီးဘယ်လိုမှဟိုအခိုင်အမာမရှိဘူးပေါ့နော်ပြီးမြန်မာပြည်ကအစွဲတစ်ခုရှိပုံကူစွဲရှိတယ်ဘယ်လိုလဲဆိုတော့ဟိုမှာအယံဖြစ်တဲ့လူကအယံမဲလောက်ကမဲပြီးမှတော့ခေါင်းဆောင်ဖြစ်တဲ့လူကခေါင်းဆောင်မဲလောက်ကမဲလို့အယံအဲ့လိုမျိုးမြင်ကြရပေါ့နော်အဲ့လိုမျိုးတွေကျွန်တော်ကမကောင်းလို့ကျွန်တော်ကတော့ထင်တယ်လို့ပြောပြချင်တယ်ပေါ့နော်အဲ့ဒါပေါ့ပြီးရင်ဘယ်လိုမှဟိုမြန်မာနိုင်ငံမှာပေါ့နော်ဟိုမြန်မာနိုင်ငံလူတွေများများကဟိုနိုင်ငံခြားမှာဆိုရင်တော့အဲ့လိုမဟုတ်ဘူးသူကနိုင်ငံခြားလူဆိုရင်တော့ဟိုကလေးတယောက်ဆောင်ပါတယ်လူကြီးတယောက်ဆောင်ပါဖြစ်ဖြစ်ပါဖြစ်ဖြစ်တို့တွေအားပေးကြတယ်လူကြီးတယောက်ဆောင်ပါတယ်သူကအရင်ချစ်ကြတဲ့အငွေတော့ချစ်စရာကောင်းကြည့်ရင်ချောလာလိုက်တယ်ပြောရမြန်မာနိုင်ငံကလူချင်းချင်းကြတော့သူတို့အဲ့လိုမမြင်ပေးကြဘူးအဲသူကဘာဖြစ်လို့ဘာပြင်ချက်ဖြစ်လဲဆိုတော့အားမပေးချင်ကြတော့ဖြစ်သွားမြန်မာနိုင်ငံဘယ်မှာဘာလို့ဟိုစားနေကြထမင်းကြီးပေါ့ဤသွားဆိုမျိုးကြီးဖြစ်သွားကြပါဘာဒါပေမဲ့မြန်မာနိုင်ငံပဲဖြစ်ပါတော့သူတို့ချင်းချင်းကလေနိုင်ငံခြားကဘာဖြစ်ဘူးဒီလားနိုင်ငံခြားလူဆိုရင်ဘလို့ပဲဖြစ်ဖြစ်ကလေးတို့ဆောင်ကြီးတာပြီးဆိုမလေးချုံးလိုက်လိုက်တာဘာဖြစ်လဲညဖြစ်လဲခွက်နေပါပြီဝင်ရနေပါပြီဆိုတော့ဝိုင်းပြီးဝင်ရကြရပေါ့နော်မြန်မာနိုင်ငံချင်းချင်းကတော့မဟုတ်ဘူးတအားထိုးနေကြတယ်ဟိုတချို့မင်းသမီးအရန်မင်းသမီးရှေ့ခေါင်းဆောင်မင်းတက်လို့တယ်လေဆဲလိုက်တာပဲမလေးဘဝဘဝအားလုံးမပေးကြဟုတ်တယ်မလားဟုတ်ပါဘူးကျွန်တော်စနားပြောချင်တာမေးပါလို့ဆိုတာဟိုပါဘောကျွန်တော်တို့ကကာရီတာဘောင်းဆောင်တရုတ်ဆောင်ရတယ်ကျွန်တော်တို့ကနုပညာကိုလမ်းလျှောက်တဲ့နေရာမှာရှင်ဘက်နဲ့နှိမ့်ပြီးကျွန်တော်တို့တရုတ်ဆောင်ရတယ်ရှင်ဘက်နဲ့တရုတ်ဆောင်ရဆိုရတယ်အခုငိုဆိုရင်ငိုလို့ရပါတယ်အခုပြောပြတာပေါ့တဘာဝတရုတ်ဆောင်ရေလေးထည့်လိုက်ပြုတ်စီထည့်လိုက်ပေါ့လို့ဒါအခြေမခိုင်ဘူးဆိုတော့ကျွန်တော်ပြောချင်တဲ့ business ပေါ့နော်အခြေမခိုင်တကယ်တမ်းပြောမယ်ဆိုဒါကလည်းပါရမီပေါင်းမှာမှာပါရမီပါပေးနေကျွန်တော်တို့ဒီနုပညာကိုလမ်းလျှောက်လို့မရဘူးကာရီတာဘောင်းဆောင်ရှေ့ဆောင်လမ်းပြဆိုတဲ့အရာမျိုးပေါ့ကျွန်တော်တို့လုပ်လိုက်တဲ့အရာတကူကပေးသက်ကြီးကတူယူတာရှိတယ်ကျွန်တော်လုပ်တာဒီကောင်းတာရှိတယ်လို့မကောင်းတာလည်းရှိတယ်မကောင်းတဲ့ကာရီတိုင်းမျိုးကလည်းတရုတ်ဆောင်ရတယ်ကောင်းတဲ့ကာရီတိုင်းမျိုးကလည်းတရုတ်ဆောင်ရတယ်ဒီပေါ်မှာအမှားအမှန်ဝေဖန်ပိုင်းကြပြီးပေးသက်ကသုံးသပ်သွားတယ်အဲ့တော့ကျွန်တော်တို့ဟိုဇတ်တော်ရရနဲ့ပြောမယ်ဆိုရင်တော့ကတူကတပည့်ကြီးတူကဆရာပေါ့ကြီးနေတူကတော့ဆရာပါပဲမြင်နေတောက်ပေါင်းဆောင်ကနေမြင်ရဒါပေမဲ့တကယ်တမ်းလုပ်နေရတာကျွန်တော်တို့ဒီရှင်ပဲကြီးကအရာအားလုံးကာရီတာပေါင်းဆောင်ကျွန်တော်တို့လည်းခံစားနေရတာအဲ့ဒါအမှားဆိုလည်းအခုမှလည်းအရာကိုကျွန်တော်ခံစားရမယ်အခုသူနေရဆိုသူနေရလည်းခံစားရမယ်ခံစားချင်တိုင်းခံစားလို့မလွယ်ဘူးပါရီပေါင်းမှလည်းရမှာခံစားရတော့လွယ်လွယ်လေးပါရုပ်ဆောင်တာကတော့ကင်မရာလေးရှိရောက်တာနဲ့ Fiber 22 Action ဆိုတာနဲ့ဒီနေ့ငါချစ်တဲ့ဘာညာဒါတွေကရုပ်ဆောင်လို့လွယ်တယ်တကယ်ကြမ်းကျတော့ Action ဆိုတာအမှန်တကယ်ပြောရုပ်ရက်ပေါ်လာတဲ့ရုပ်ဆောင်မှုသူ moments ပေါ့အဓိကပေါ်လာပြီအဲ့ဒီပေါ်မှာအဲ့ဒီပေါ်မှာမှပေးသက်ကကြည့်သွားတာတကယ်ရင်ရပါလို့ရုပ်ဆောင်လာတာတကယ်ပေါ်ပေါ်ပြပြရုပ်ဆောင်လာလားဆိုပေးသက်ကမြင်သွားကြတယ်အမှန်ဆိုရင်ကျွန်တော်တို့ကရှေ့ဆောင်ကောင်းကောင်းနေဖြစ်ရမှာပေါ့လူပညာမှာချပြမယ်မှားတာဆိုမှားတာမှန်တာဆိုမှန်တာအမှန်နဲ့အမှားကိုနှစ်ခုကိုတွန်တွဲပြီးတော့မှကျွန်တော်တို့ကလောက်ရတဲ့လူတွေကိုကျွန်တော်ကတော့ကျွန်တော်သတ်မှတ်ထားပါတယ်။အဓိကကျွန်တော်တို့ဟိုပြည်သက်ပေါ်မှာတက်နိုင်ဆုံးကတော့ကျွန်တော်တို့ရောက်လာတဲ့ဒီခိုင်တာပေါ်ဒီပေါ်မှာတော့ကျွန်တော်ပြည်သက်ကိုတက်နိုင်ဆုံးတော့ချပြပါတယ်ကျွန်တော်ကြိုးစားပါတယ်ပေါ့နော်။ကြတာပေါ်ကုန်သိကြတာနော်။ကြတာပေါ်မှာဘာလို့ဆိုတော့ဒါကျွန်တော်တို့ကဘယ်သူပဲဖြစ်ဖြစ်ကိုမန်းဝင်မန်းလို့ရတယ်။ဒီပေါ်မှာကျွန်တော်တို့ကအပြုတ်သဘောပြောရမယ့်နေရာမှာအပြတ်သဘောတွေဖြစ်နေကြတယ်။နော်အပြုတ်ဆိုတာအခုကျွန်တော်တို့လောက်ရလေးကမှားသွားတယ်ဆိုရင်အဲ့အမားလေးတွေနောက်မဖြစ်အောင်လို့ဘလို့စင်ကျင်ပါဘလို့ဘလို့ပပောင်းဆိုတော့အချက်လက်လေးနဲ့ချပြတဲ့ကျွန်တော်ထင်ရတော့နော်ဟိုဆဲတာတော့လွယ်ပါတယ်မဟုတ်ရင်ဆဲတာတော့ဒါပေမဲ့ဆဲချင်းတရားလေကိုယ့်ရဲ့မိဘရင်းနဲ့သက်ဆိုင်သေးတယ်ကိုယ်ငွေထုတ်လာတဲ့မိဘရင်းလားဟိုအဲ့တော့မိဘဥမာလည်းမူတည်သေးတယ်ကိုယ်ကဆဲတာလွယ်ဘူးနဲ့ဆွဲလို့ရတယ်ဒါပြောမှသဘုံသိကရင်အများကြီးကြားတယ်လို့ကျွန်တော်ထင်တယ်မှာအမှန်တော့မဆဲသင့်ဘူးလို့ထင်တယ်အားကြောင့်လဲဆိုရင်တော့အပြုတ်သဘောပြောရမယ်နေမှာအပြတ်သဘောတွေဖြစ်နေကြတယ်အမေနိုင်ငံကြီးတိုးတက်ချင်တယ်ဟိုနိုင်ငံကြီးပြောင်းလဲချင်တယ်ဆိုကိုကိုတိုင်းကလည်းကိုယ့်ရဲ့ဇာတိတားကြီးကိုယ့်ရဲ့ဗီဇာကြီးအကုန်လုံးပြောင်းလဲဖို့လိုတယ်အဲ့လိုမပြောင်းလဲဘဲနဲ့တော့ကျွန်တော်တို့တိုးတက်မယ်လို့မထင်ဘူးဒါအခုလည်းလက်ရှိဖြစ်နေပါတယ်မှမြင်ရပါတယ်နော်လေးလေးပြောပြပါဘလို့ပြောမလဲမြန်မာနိုင်ငံကလေသူတို့ကပရိသတ်ဆိုတဲ့ယာတူယူထားပြီးတော့ဗောနော်ဆဲတယ်ဆဲတာအစားသူ့ကိုသူတို့ပြောကြတယ်ငါတို့ဝေဖန်တာလေတို့မခံနိုင်ဘူးလားမခံနိုင်ဘူးအနုပညာမလုပ်နဲ့မဟုတ်ဘူးလေပြောပြရရှိရှိဝေဖန်နေဆိုတော့အချက်အလက်နဲ့ဥပမာမင်းဝတ်ထားတာဖြူနေတယ်အဖြူကမင်းနဲ့မလိုက်ဘူးအမင်းအနီရဝတ်တဲ့ဒါကဝေဖန်တာဟာမင်းအဖြူကဝတ်ထားဆိုပေပို့ပတ်ဆဲနေတာဟုတ်တယ်လားအဖေကလည်းကင်ဆယ်လိုက်အမေလည်းကင်ဆယ်လိုက်အဲ့ဒါအဝေဖန်တော့လို့မခေါ်ဘူးလေပြီးရင်ကျွန်တော်တို့ကလည်းခံစားတတ်တယ်ကျွန်တော်တို့ကလည်းလူပဲဒါကဝေဖန်နေတာလားဒါကကိုယ်ကိုဆဲနေရလားဆိုတာကိုလေအနုပညာရှင်တိုင်းသိတယ်ဗျအနုပညာရှင်တိုင်းကလည်းနှာခေါင်းနဲ့အသက်ရှူပြီးတော့ခြေထောက်နှစ်ဖက်နဲ့လမ်းလျှောက်တဲ့လူတွေလေအဲ့တော့အားလုံးကခံစားတတ်တဲ့နှလုံးသားရှိတယ်ဆဲကန်နေရတာလားဝေဖန်နေတာအဲ့တော့ဝေဖန်နေဆိုတဲ့စကားဆိုရင်ကျွန်တော်လက်ခံပါပဲဟုတ်တယ်နော်ဆဲနေဆိုတဲ့ဟာတော့ကျွန်တော်လက်မခံနိုင်ဘူးအထူးသဖြင့်ဆိုရင်တခြားအနုပညာရှင်တွေကတော့ဘာမှမပြောဘဲသိခိုင်ကြမယ်ကျွန်တော်ကတော့မခံနိုင်ဘူးကျွန်တော်ကိုဆဲနေကျွန်တော်ပြန်ဆဲမှာတထုံးတယ်ပဲကျွန်တော်ကစတယ်ကျွန်တော်ကအဲ့လိုမသိမခံနိုင်တဲ့လူပေါ့နော်ဒါဆို
ကိုယ်ကိုဆဲနေရတိတိနေတော့အဆဲမခံနိုင်ဘူးသိလားဟိုမှာဝေဖန်တယ်ဆိုတော့ဟုတ်တယ်အဲ့လူကဝေဖန်တယ်ဆိုရင်မလေကျေးဇူးတင်တယ်ဆိုဒူးထောက်ပြီးတော့မှသူထိုက်ပြတော့ကျေးဇူးတင်တယ်မယ်အော်ငါ့ကိုဝေဖန်တာကောင်းလိုက်တာသူဝေဖန်တာမှန်တယ်ငါတို့တွေပြင်တဲ့ဆိုကျွန်တော်ထောက်ခံပြီးတော့လက်ခံလိုက်ပါလားဆဲနေတာကြီးတော့ထိုင်ကြတော့ပြီးတော့အဲကျွန်တော်မဆဲပါဘူးတော့ပြောတော့ကြောင်းမရှိဘူးလေဟုတ်တယ်မလားကျွန်တော်လေးလူသားတွေကိုတမိကိုရှာစားနေရဟုတ်တယ်မလားပြီးရင်ဝေဖန်မယ်ဒီကျွန်တော်တို့ချစ်တဲ့ပရိသတ်တွေကကျွန်တော်တို့ဘယ်တော့မှမဆဲဘူးကျွန်တော်တို့အကြံပေးတာပဲရှိတယ်ပရိသတ်ရောင်ဆောင်ပြီးတော့နင့်ပရိသတ်ပါလို့ပြောပြီးတော့ဆဲတယ်ဆိုရင်လည်းဒါကပရိသတ်မဟုတ်ဘူးတော့အရင်သိတာလေကျွန်တော်တို့ပရိသတ်ကကျွန်တော်ဘယ်တော့မှမဆဲဘူးချစ်တယ်ချစ်တယ်အဲဘယ်လိုဘယ်လိုလဲအလင်းရတာလေမှားနေရလေနောက်ခါလုံးမလုပ်ပါနဲ့ဆိုပြီးမှဒါကကောင်းကောင်းပြောပြတယ်ဒါကတော့ပရိသတ်ဆိုတော့ပရိသတ်ရောင်ဆောင်နင့်ကိုလည်းစီးပတ်လုပ်ထားအကြပြီးတော့နင့်ကိုအင်းတို့ကအပေးခဲ့တာလေအခုတော့နင့်တအားရနေတယ်ဆဲဆိုပြီးတော့နင့် follow ပြီဆိုတဲ့စကားလေဒါကတော့ပရိသတ်ရောင်ဆောင်တာပေါ့နော်ဘယ်လိုပြောပြလဲဟိုနိုင်ငံရေးအရာကြီးပဲဆိုတော့အယောင်ဆောင်ပြီးတော့လှုပ်ဆော်တဲ့လူတွေပေါ့နော်အဲ့လိုပဲကျွန်တော်တို့အဓိပ္ပာယ်ရှိပါလေပရိသတ်အယောင်ဆောင်ပြီးတော့ fan မရော့ရော့အောင်လှုပ်ဆော်တဲ့လူတွေရှိတယ်ဒါပေမဲ့အခုခက်ခက်ကျတော့ပေါ့နော်အားလုံးကပေါ့နော်ဟိုအုံနောက်ရှိရတဲ့လူများလာတယ်လို့အုံနောက်မရှိရတဲ့လူတွေတအားများလာတယ်ပေါ့နော်အချို့ဆိုတော့ဘယ်လိုလဲဟုတ်တယ်ရှေ့ခေကြီးမှာပေါ့နော်ရှေ့ရဆဲပြီဆိုရင်နောက်ကနေပြီးတော့ဘယ်လိုမှဟိုနွားဘယ်လိုမှဟိုနွားတကောင်သွားနောက်ကနွားထောင်လိုက်ပြရှေ့ရတကောင်ဆဲပြီဆိုတော့နောက်ကအကောင်တွေအကုန်လိုက်ဆဲတာရှေ့ကလိုအပ်ချစ်တယ်ဆိုနောက်ကလိုအကုန်လိုက်ချစ်တာပြီးရင်ဘာလဲဆိုတော့မသိကြဘူးဟုတ်တယ်ပြီးအင်တာဗျူးဆိုလဲကက်ရှင်ကိုဖတ်လိုက်တယ်ကက်ရှင်ဖတ်ပြီးတော့ဆဲကြတယ်ပြီးအင်တာဗျူးအစ်စ်ကဘာဖြစ်တာလဲဆိုတော့လဲမကြည့်ကြဘူးအဲ့လိုမျိုးပေါ့နော်ဘယ်ဘက်ဟိုညံရင်ညံသွင်းနေတယ်တအားများလိုက်ပြောမှာပေါ့မီဒီယာရှိရလဲကောင်းပါတယ်မိုင်းမီဒီယာလဲဒါကျွန်တော်တို့ရဲ့ပြည်သက်နဲ့ကျွန်တော်တို့ဒီနုမီယာသမိုင်းရဲ့ပြည်သက်ကြမှာဒါပေါင်းဥဒရာပဲဒီပေါ်မှာအမားတို့ကလည်းပြောမှဆိုရင်တော့ဟိုပါပေါ့ချစ်ချင်းတရားနဲ့မုန်းချင်းတရားကိုပြရမယ်ဒီပေါ့နော်မုန်းချင်းပဲမုန်းချင်းသွားရမယ်ချစ်ချင်းကချစ်ချင်းပေါ့နော်အဓိကတော့အင်တာဗျူးလာလားဆက်ဆူလာလားဆိုတော့ပဲသိတင်တာအဲအဲ့လိုပေါ့နော်တချို့ကြတော့လေဟိုအင်တာဗျူးသလိုနဲ့ဆက်ဆူလာရင်ရှိကြတယ်ဒီဗျာတချို့ကပါစင်နေကိစ္စတွေကိုအတင်းအားထဲမှာနှိုက်ပြီးချွတ်ချွတ်နဲ့မေးကြရှိအဓိကတော့ကိုလို့ရဲ့ပုံမှန်မူတည်တယ်ကိုကအခုကွန်မန်းတစ်ခုပေးတော့မယ်ဆိုရင်တော့မှကောင်းရင်ဆိုရင်ကိုဒီလူကငါဒီလိုလေးပြောလိုက်လို့ရှိရင်သူပါရင်ညပြုပြင်ပြောင်းလဲဝါနိုင်မလဲဟုတ်ပြီဆဲလို့တော့ပြုပြင်ပြောင်းလဲမှာမဟုတ်ဆဲတယ်ဆိုတော့ကိုယ့်ကိုချင်းတရားသိခါပီဇာအရာအလုံးဇာတိတာအကုန်လုံးမိသားစုတွေပတ်ကတော့အကုန်လုံးကထိတိုင်းနေတယ်ဆဲချင်းတရားတခုကလည်းမသိလို့လားဆဲနေကြတာအမှန်လို့ဆဲတာရိုင်းနေလိမ့်မလူကရိုင်းတာမကောင်းဘူးမလူမျိုးကရင်ကျေးတဲ့လူမျိုးမလူမျိုးကရင်ရင်ကျေးကျေးလေးနဲ့ဟိုရှင်နန်းဆိုင်ခဲ့တဲ့လူမျိုးလေးအဲ့တော့ဆဲတယ်ဆိုတော့ကျွန်တော်တို့လုံးဝကန့်ကွက်တယ်ဆဲကြီးကတော့တိတ်သဘောမကျဘူးဒါမဆဲပါဆဲချင်းတဲ့လူကတော့ဗီဇာကတော့ဖျောက်လို့မရဘူးဆဲနေမှာပဲလေသူ့ဗီဇာကတော့ဖျောက်လို့မရဘူးဆဲချင်းတဲ့လူကတော့ဆဲနေမှာပဲအဲ့တော့မဆဲချင်းတဲ့လူကလည်းမဆဲဘူးအဓိကတော့ကျွန်တော်တို့ကိုဆက်ဆဲမဆဲဆဲကျွန်တော်တို့ကတော့လုံးရတိုင်းမှာတော့ပေးတဲ့ကိုအမှန်ကန်မှန်တိုင်းခြားကြတယ်ဘာမှပေါ်ဝင်ထားတာမရှိဘူးအဲ့ဒီတော့ကျွန်တော်တို့ပုံမှာတော့ပေးတဲ့ကနားလည်မယ်လို့ကျွန်တော်မြင်တယ်ဟုတ်ကျွန်တော်တို့အဓိကတော့အပြုသဘောလေးနဲ့ကျွန်တော်တို့ပြုပြင်ပြောင်းလဲပေးကြပါကျွန်တော်တို့လမ်းမှန်လမ်းမရှောက်နေတာပေးတဲ့ကကျွန်တော်တို့ရဲ့ပြောမယ်ဆိုသမီးချင်းကြီးကျေးဇူးရှင်ပဲကျေးဇူးရှင်ဆိုတော့ကျွန်တော်တို့လမ်းမှန်လမ်းမကိုပြမှာပြမယ်နေရာမှာကျွန်တော်တို့တော့အစဲသဘောနဲ့ပြတာတဲ့အပြုသဘောလေးနဲ့ပြတာကိုကျွန်တော်ပုံကြီးညက်တတ်ပါတယ်ကျွန်တော်ပြောချင်ပါတယ်ပေါ့နော်ဝေဖန်ပါထောက်ပြပါတင်ပြပါကျွန်တော်တို့ဆုံးမပါနာခံပါတယ်ဒါပေမဲ့စဲပြတာတော့ဘောနော်ဒီအလင်းသခင်ဆိုခေါ်မဲ့သခင်ပေါ့နော်နည်းနည်းမှလက်ခံနိုင်မှာမဟုတ်ဘူးနော်ဘယ်တော့မှဘဝမှာစပြီးလာခနေရကိုယ့်ဘက်ကဥအောင်ဘူးမှမစဲဘူးကိုယ်လာစဲရင်စဲတယ်ဘာလို့ဆိုတော့တိခိုင်နေရအောင်မဲ့သခင်ကဖုန်ကြီးလည်းမဟုတ်ဘူးဒီလားချင်လည်းမဟုတ်ဘူးလေနော်ဖျားဖျားအောင်ကြင်ကြံမဲ့လူလည်းမဟုတ်ဘူးဖျားပွင့်သွားမဲ့လူလည်းမဟုတ်ဘူးလေအဲ့တော့ကျွန်တော်စဲမဲ့ဆိုတော့ပြန်စဲမှာပဲအမှုပညာရှင်တို့လာမပြောနဲ့နော်ကျွန်တော်ပြောတာရှင်တွေပဲကျွန်တော်မစဲဘူးကျွန်တော်မစဲပါဘူးဘာလို့ဆိုတော့ရှင်တွေပဲကျွန်တော်ကိုစဲနေတာကျွန်တော်ရှိတယ်နော်အမေဒီအကဲအကိုက်စဲရင်တော့ကျွန်တော်ပြန်စဲတယ်ကျွန်တော်ကိုပဲတိတန့်စဲရင်ဆိုတော့ကျွန်တော်ဘယ်တော့မှပြန်မစဲဘူးဘာလို့ဆိုတော့ကျွန်တော်လစ်လူရှူပြီးတော့ကြော်ပါတယ်အဲ့ဒါကျွန်တော်ရဲ့ထုံးစံပေါ့နော်ဟုတ်ပေးတဲ့ကြီးစိတ်ချမ်းသာကြီးခွေးချမ်းသာကြီးပြည့်စုံပါစေတို့ကျွန်တော်ဒီနေ့ဆုတောင်းပေးပါတယ်ပြီးတော့ကျွန်တော်တို့ကက်ယောဂါဆိုဝီရနေအများဆုံးကင်းဝဲလွမြောက်ကြပါစေနော်လုံအောင်ကန်ကန်လေးအဆင်ပြေကြပါစေကျွန်တော်ဒါမျိုးလေးဆုတောင်းပေးပါတယ်ပြီးတော့ကျွန်တော်တို့လူပညာတွေကိုအားပေးနေတဲ့ပိသက်ကြီးကြောက်ချင်းကြီးကြောက်ချင်းကြီးတိုင်းလို့ကျွန်တော်ဒီညနေကတော်ပြီးတော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ပြောပြရစီเนาะကျွန်တော်ကျေးဇူးရှင်ပိသက်ကြီးစိတ်ချမ်းသာကိုကြောက်ချင်းကြီးပြည့်စုံပါစေဟုတ်ပါတယ်ကျွန်တော်အားပေးနေတဲ့ပိသက်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အားပေးနေတဲ့လူရှိနေတယ်ကျွန်တော်ကတော့ရက်တီနေမှာပဲကျွန်တော်ရက်တီနေတည်ရကျွန်တော်ပရိုက်တာလုပ်နေမှာပဲဖြစ်တဲ့အတွက်ကျွန်တော်အားပေးပိသက်အားလုံးကျေးဇူးပါတယ်အသက်ရှူတိုင်းပတ်စံတွေဝင်ပါစေအားမပေးတဲ့လူအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အားမပေးတဲ့လူတွေများလို့အရှေ့ရများလို့ကိုလေးကိုလူသိများပါတော့ကျေးဇူးအများကြီးတင်ပါတယ်ဟေးချစ်တယ်နော်ချစ်တယ်နော်ဖိုက်တီး